လေတက်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာလေးကတော့မိုက်ထဲကရှင်သေးလေးကသားလီလာသမီးလေးလာဆိုတာကိုပရိသတ်တွေသိအောင်ပြောပြလာခဲ့တဲ့ပို့ချပြုခင်ရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်တရုတ်ဆောင်ပို့ချပြုခင်ကတော့အမန်တမီဖိုးကဆင်တင်ခဲ့တဲ့မင်းသမီးတလက်ဖြစ်ပြီးပရိသတ်တွေရဲ့ချစ်တွေအားလုံးကိုတင်ပိုက်ထားနိုင်ခဲ့တဲ့ဇလန်တွဲမင်းသမီးတလက်လေးဖြစ်ပါတယ်လက်ရှိမှာတော့ပို့ချပြုခင်ဟောင်းအနုပညာလုပ်တွေကိုလုံးဝရန်နာထားပြီးခင်မုန်းဖြစ်သူနဲ့ကလေးတွေအတွက်အချိန်ပေးရင်သူမရဲ့ကိုယ်ပိုင်အချိန်တွေကိုမိသားစုနဲ့သာပျော်ရွှင်စွာဖြတ်သန်းနေခဲ့တာလည်းဖြစ်ပါတယ်။ပူဇော်ပြုခင်ဟာကလေးသုံးယောက်အဖေဖြစ်တဲ့ကိုထွန်းနဲ့အိမ်အောင်ကြခဲ့ပြီးတဲ့နောက်အိမ်အောင်ကြပြီးပြီးချင်းကလေးတန်းယူခဲ့တာကြောင့်အခုဆိုရင်တော့ပူဇော်ပြုခင်မှလည်းရှင်သွေးလေးလွယ်ဆောင်ထားရတာဖြစ်ပါတယ်။ဒီနေ့မှဆိုရင်တော့ပူဇော်ပြုခင်ကသူမရဲ့ပိုက်ထဲကရှင်သွေးလေးဟာတာလီလာသမီးလေးလားဆိုတာကိုပရိသတ်တွေသိအောင်ပြောပြလာခဲ့တာပဲဖြစ်ပါတယ်။ပူဇော်ပြုခင်တပ်ဦးလေးအနေနဲ့မွေးဖွားလာမယ့်ကလေးလေးကတော့တားယောက်ျားလေးပဲဖြစ်ပါတယ်။ပူဇော်ပြုခင်ရဲ့ခင်မုန်းဖြစ်သူကိုထွန်းကတားနှစ်ယောက်တမီးနှစ်ယောက်နဲ့အရှိတ်အဖွဲအနာမအမြဲရှိနေပေးတဲ့ချစ်စနီးလေးတဲတဲရှိတာနဲ့ပြည့်စုံမှုဆိုတာတူနိုင်မရှိပါ။အိမ်အောင်ရှိကလေးလေးယောက်အဖေဆိုပြီးချစ်စရာတမုံလေးနဲ့တကွာချပြလာခဲ့တာပဲဖြစ်ပါတယ်။အခုဆိုရင်တော့ပူဇော်ပြုခင်ဟာကိုဝန်လီလာကျော်ငားလာတဲ့ကိုရောက်ရှိနေတာဖြစ်ပြီးမကြာခင်မှာကလေးလေးကိုမွေးဖွားတော့မှလည်းဖြစ်ပါတယ်။ဒါကြောင့်မလို့လေတားယောက်ျားလေးကိုမကြာခင်မှာမွေးဖွားတော့မယ်မိမိတယောက်အနေနဲ့ဝမ်းသာပျော်ရွှင်မှုကတော့အတိုင်းမသိပဲဖြစ်ပါတယ်။ပူဇော်ပြုခင်ကိုချစ်ကြတဲ့ပရိသတ်ကြီးအနေနဲ့လေတန်ဦးလေးအနေနဲ့တားယောက်ျားလေးမွေးဖွားမယ်ပူဇော်ပြုခင်အတွက်ထပ်တူဝမ်းသာနေကြမယ်လို့ထင်ပါတယ်ရှင်။